โอ้จีบาจีบายีดิแค่นี่ล่ะใช่ป่ะจีเคจีเคမြကြီးနာချီခွေလမ်းဖြစ်ပါတယ်။တော့ဖြစ်ပါတယ်။တော့တော့ကြောင်းချုပ်လေးတော့လိုက်ဖြစ်ပါတယ်။ဒါတော့ချီပွေကအထွဲလန်ဆဲတို့အတော့တောင်းတုံးလုံးဆိုတဲ့နေရာဟို view point လေးဖြစ်ပါတယ်ရှုခင်းလာတဲ့နေရာလေးဖြစ်ပါတယ်တော်လေးလာပါတယ်အဲမှာကျွန်တော်တို့ခဏနော်ခဏနာပြီးတော့ဒီတပ်ပုံလေးတွေရိုက်နော်ဒီလိုဒီ video လေးရိုက်ကူပါတယ်ကျွန်တော်ပါ confirm မျိုးရောက်ပါပြီ confirm မျိုးမှာကျွန်တော်တို့ခီးတစ်ထောက်နားတညာအိတ်ပါတယ်အနာယူပါတယ် confirm မျိုးကတရုတ်ပြည်နယ်နေမြင့်ချင်းထိဆက်နေတဲ့မျိုးပါဟုတ်နော်အရင်ရောက်ပြီးတော့တရုတ်လူမျိုးတွေအများစုနေထိုင်ကြပါလေဟာငွေကြေးဖြစ်တော့တရုတ်ငွေကိုပဲသူတို့အဓိကထားသုံးကြပါတရုတ်ပြည်နယ်ဆက်ဖီမော်မျိုးပါအရင်အေးပါလေအမ်ဒီဘက်မှာအဓိကရှိတဲ့လူတွေကတော့အဓိကရှိတဲ့လူမျိုးစုတွေကတော့ဒီဆူလူမျိုးတွေအဓိကရှိပါလေပြီးတော့တရုတ်တွေအဓိကစကားပဲအဓိကသုံးကြတယ်ဗောနော်ပြီးတော့တရုတ်ပစံအဓိကသုံးကြတဲ့နေရာဖြစ်တယ်စီးပွားရေးကူတန်းရောင်းဝယ်မှုတော်တော်လေးကောင်းလာနိုင်တဲ့အလားအလာရှိတဲ့မြို့လေးဖြစ်ပါတယ်ဖီမော်မြို့ပါတရုတ်ပြည်နယ်စားဖီမော်မြို့ရဲ့နာမည်မင်းကွန်းလေးပါအရင်အေးပါတယ်ဒီဘက်မှာတော့တရုတ်ငွေကိုအဓိကထားသုံးဆွဲကြပါတယ်ဒါလည်းရောဒီမြကြီးနာနေချီခွေချီကတော့ကတ္တရာလမ်းပါအဲချီခွေကနေအကျော်အထက်ကတော့မြေသားလမ်းပဲဖြစ်ပါလေအဲလမ်းကတော့အင်းငယ်တော့အင်းငယ်ကျန်းတန်းပါတယ်ဒါပေမဲ့တဘာဝတော်တော်ကြီးပြီးတော့တတော်ကိုလာပါလေလမ်းတစ်လျှောက်ပါလမ်းတစ်လျှောက်ပါလည်းလည်းပဲစီတီတီစီစီကြီးစီစီကြီးကိုတော့အဲရတယ်တို့လေးတော့များပါတယ်တို့လေးဖြစ်နေရပါတယ်အပြုစင်းတဲ့ပြည်လေးကဆိုင်နေရာလေးပါဒီနေရာတော့လမ်းဆယ်မြောက်ခေပေါ့နော်ဒီခီးတထောက်နာခီးသွားတယ်ခီးနာထောက်တထောက်နာပြီးခောက်ဆွဲတွေစားမုတ်တွေစားရေတွေတော့ခောက်ဆွဲဘူးတွေတော့ပြောင်းကြတဲ့နေရာပါဒီနေရာလေးကတော့အားပဲဝင်ခောက်ဆွဲခောက်ဆွဲဘူးတွေပဲဝယ်ကြပါတယ်ဒီဆုံးခောက်ဆွဲဘူးပဲဆောင်းပဲခောက်ဆွဲပါဦးဒီအစင်းပါရေကြီးတော့ပါရေကြီးတော့နေနေပုံဒီဒီရေရောက်တော့ရောက်လာတော့ဖြစ်ပါလေ ဧတံ
Tawaro ma ko tong su le ne ya phit ba le. An di niya ga ho tik ma cha khin su di yi khe bi lo no ne ni phong lo ma phit ba le. Elo ne ni cha bi ne ni ta a thu bi su lan ni pait ba le. Tabat thu mo se ya elo bo no di ne ni ko pe fu ri ba ne ma shin ma chin khi twa ga le ya lo pait mi ni tat de niya phit ba le.Lance, you're going to be.Lance, you are being a machine, Lance, you are being a young lapa, young lapa, general key to a diaba, Lance, you are Lance, you are young, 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 Lance, you are young,
Bobby. Lapar. Lapar. Tahu tak? Ya tiup dua lah dah iba le. Centigrade, two, three centigrade, five centigrade. Alap, berisi iba le. Dalam dini kan nenek iyo le lu pujah ber. Kali ni di tak dah iba le. Dini kan nenek iyo ni. Now you do that, you make King Shibale. Nini let Jabale. Oh, Chiba, Chiba, Jiri Kenny, Jiba, Jiri Kenny, no, Jiri Kenny, Jiba, Jiri Kenny, Jiri Kenny, Jiba, Nau ya do, jono di tidak kan ini si buah sya, lu kan jare ni aku tua macam pare, tak tua ni jare apa dah. Tangan di rap silu, ni pun ting mesir dek tua yang dek kita ingat landai ingat aku telai, senai, ni silu, tu tu aku pinjam pare, tu tu aku pinjam pare. Tidak kan ini tua ni jare luri lau berenge kan ini pare, jono luri, no tua ni jare mukti dua, sa, tak aku pinjam pare. More or more in ya. More in any more. Lance vlog video, put him up by Chibale. Lance did that way, you see that Puyari Euro. Video, you dear by man, is Sabame. Don't know if you really would, Jenny Telushi. Don't know if Chenery would like, subscribe, eh? Abibiba, the dogs of Yassi. Don't know, he do a young man.